ပင်လယ်နှင့်တူသောမိမများအပိုင်း26တခါတရံတွင်စုညံချင်းထက်တိတ်ဆိတ်ငြိမ်သက်ခြင်းကပို၍မတင်ကားစရာကောင်းတတ်၏။ဦးမင်းခေါင်သည်ရင်ငတ်မွတ်သောခံစားချက်ဖြင့်အိယာမှလန့်နိုးလာတော့မှမိမိအိမ်မက်ဆူမက်နေတာပါလားဟုသိလိုက်ကစိတ်သက်သာရာရသွားသည်။ဒါဖြင့်ဒါအိမ်မက်ပေါ်ဖျားဖျားတော်ပါသေးရဲ့သမီးသမီးနေမကောင်းရဲ့လားအိမ်မက်ထဲတွင်အိမ်ဆိုးမိသည်အနဲ့ရောင်ဝတ်စုံကိုဝတ်လျက်အမောင်သေးသို့တိုးဝင်သွားနေသည်။သမီးဟုသူလှမ်းခေါ်သောအခါသမီးသည်သူ့ကိုတစ်ချက်တော့လှမ်းကြည့်၏။သမီးမျက်လုံးမှာမျက်ရည်စားရီလား၊နာကျင်မှုရီလား။သမီးသည်မျက်နာလွှဲကအမောင်ထုသေးသို့တိုးဝင်ဖြောက်ကွယ်သွား၏။သူကမန်းကဒန်းပြေးလိုက်သောအခါအမောင်ထဲမှာသမီးမရှိ။အမောင်သည်သူကိုအင်အားကြီးမားစွာဖုံးအုပ်သွားခဲ့သည်။နိုးလာသောအခါရင်ထဲမှတင်းကျပ်သောဝေဒနာနှင့်အတူသူခံစားလိုက်ရသည်ကတိတ်ဆိတ်ငြိမ်သက်ခြင်း။ထိုတိတ်ဆိတ်မှုကိုသူမကြိုက်ပါ။ထိုတိတ်ဆိတ်မှုသည်အနည်းရဲတစုံတစ်ခုကြာရောက်ခါနီးမှဖြစ်ပေါ်တတ်သောတိတ်ဆိတ်မှုမျိုးနှင့်တူသည်။သူကတိမောမှဆင်းလိုက်သည်။နည်းနည်းအသက်ရှူကျက်သလိုဖြစ်လာ၍အင်ရှိဘက်ပြတင်းပေါက်ကိုဖွင့်လိုက်၏။လေသည်အပြင်မှလည်းမရှိအိမ်ခန်းထဲသို့လည်းဝင်မလားသူသည်ပန်ကာဖွင့်ရန်မိခလုတ်စီသို့လှည့်လိုက်သည့်အချိန်၌အပြင်ဘက်ခြံဝန်း၏အဆက်တွင်ရှိတ်ခနဲလူတစ်ယောက်၏တံတန်းကိုတတိထားမိလိုက်သည်သူလက်သည်မိခလုတ်မှပြန်ကျသွား၏တခိုးလာသို့သောအခြားလူတစ်ယောက်၏တံတန်းကိုလည်းသူမြင်လိုက်ရပြန်၏လမ်း၏တစ်ဖက်မှလည်းအခြားတစ်ယောက်ထို့ပြင်သူတို့တွင်တနက်များပါလာဟန်ရှိသည်စစ်သားတွေလားတပုံတွေလားသူမျက်စိသည်မျက်မှန်မပါလင်အဝေးသို့သိမ့်မမြင်ရပါအရာရာသည်မှုံဝါးဝါးဖြစ်နေသည်စာကြည့်စပွဲပေါ်ကမျက်မှန်ကိုကောက်တက်ပြီးနောက်တစ်ချိန်လှမ်းကြည့်လိုက်သည်သူ့အိမ်ကိုစနစ်တကျဝိုင်းထားပြီဟုသူသိသွား၏ဖိဖိအီအောင်ဤအတန်အီအောင်သည်အောက်ထပ်မှတက်လာပြီးသူ့ကိုတိုးတိတ်စွာအတန်ပြူသည်အေးသာဖေဖေနိုးနေတယ်ဖေဖေမြင်တယ်ဒါသည်အခန်းပေါက်ဝါသို့ရောက်လာ၏ဖေဖေကျွန်တော်တို့ဘယ်နဲ့လောက်ကြမလဲသူသားစီတို့ရှောက်သွားကသားဤပခုံးကိုတစ်ချက်ပုတ်လိုက်၏စောင့်နေုံပေါ့ကွာသူတို့ကတောင်အညောင်းခံပြီးရက်ဆောင်နေသေးတာဖေဖေတို့လည်းစောင့်ရမှာပေါ့အခုမှညတနာကြီးကြော်ကားစားပဲရှိသေးတယ်တော်တော်အိတ်ချီယောချယ်ရီယောချယ်ရီဒီနေ့ညဆေးရုံမှာအိတ်ရတယ်လေဖေဖေအော်အေးအေးအဲ့ဒါပိုကောင်းတာပေါ့ကွာသွားသွားဖေဖေထွက်မပြေးရုံပဲစောင့်နေကြတာနဲ့တူပါရဲ့ကွာနနက်၄နာရီလောက်တွင်အိမ်ဝိုင်းထဲသို့သူတို့ဝင်လာကြသည်အိမ်တကားများကိုခက်ပြင်းပြင်းပုတ်၍နှိုးသည်အောက်ထပ်မှသားကတကားဖွင့်ပေးသည့်အခါသူတို့လှည့်မြန်စွာဝင်လာချသည်လက်နက်တွေဖြင့်ချိန်ထား၏အမမင်းရှိသလားရှိပါတယ်အပေါ်ထဲမှာကျွန်တော်သွားနှိုးပေးပါမယ်ဦးမင်းခေါင်လှေကားပေါ်မှာဆင်းသွားလိုက်၏ကျွန်တော်တို့တာဝန်ဝတ္တရားအရာလာတာပါဦးလေးခမဦးလေးရဲ့အိမ်ကိုကျွန်တော်တို့ကိုရှာခွင့်ပေးပါဝရမ်းပါသလားမပါပါဘူးပါလီမန်အတွင်းဝင်တယောက်ဤအိမ်မှာဘာတွေတွေ့နိုင်မည်ဟုသူတို့မျှော်လင့်ထားတယ်လည်းမသိဟိတ်ဟိတ်ဖနက်နေ့တော့အိမ်မော်တက်မလာပါနဲ့ကွာဖယားကန်းရှိတယ်သူတို့အားခက်တီတီတားမြစ်ရသည်ဒီတော့မှသူတို့ဖနက်ချွတ်ကြသည်တချို့ကသူကိုတနက်နှစ်ချိန်ထားပြီးတချို့ကခက်သွက်သွက်ရှာဖွေကြ၏သူတို့ဘာတွေတွေ့မှာမို့လဲအခြေအနေအရရက်ကိုနားလဲပြီးသားလူမို့သူသည်အေးအေးပင်ထိုင်ဆောင်နေလိုက်၏ခဏကြာတော့သူအားခဏလိုက်ခဲ့ပါဟုခေါ်သွားတော့သည်သူတို့အဆောင်သည်အနံပေ20အလျားပေ120ရှိသောအခန်းကျယ်ကြီးဖြစ်သည်တစ်ဖက်တွင်16ယောက်စီအလုံး32ယောက်နေရသည်ကုပစ်တစ်ခုစီချပေးထား၏ဆောင်အထူးတထဲအပားတထဲလာပေးသည်မှုရပါပါတထဲပေးသည်အင်ဂျီနှစ်လုံးချီနှစ်စုံပေး၏ဆလိတ်ဆက်ပြာနှင့်ခေါင်းပီးများကိုစီရကြ၏သူသည်ထိုအချိန်မှစ၍အချိန်မှန်မှန်ဆောင်ရွက်ရသည့်စီကန်းတေဝမှုနှင့်စတင်ရင်းနေရသည်မနက်6နာရီတခါညနေတခါအိတ်ဆောင်သို့လာစေ၏ကုပစ်ပေါ်မှအသာထိုင်နေုံပဲဖြစ်သည်မနက်9နာရီမှရေချိုးရ၏မနက်စာကော်ဖီနှင့်မုန့်ကြွေး၏စေနာရီခွဲမှာမနက်စာထမင်းကြွေးသည်
နေ့လယ်တနာရီတွင်လက်ဖက်ရည်တိုက်သည်ညနေ3နာရီခွဲမှညစာကြွေသည်ဟင်းလဲမဆိုးလာပါဝတ်သားကြက်သားစိတ်သားကိုတလှဲ့စီကြွေ၏ည9နာရီတွင်မိပိတ်သည်ဒီမှာနေရတာတာဝန်မရှိစိုးရင်ပူပန်မှုမရှိလူလဲမပင်မန်းစားပြီးအိတ်အိတ်ပြီးစားအိမ်မှာထပ်ပင်စိတ်ပတိစိတ်ချင်းတရားမှတ်ချင်ရသည်လူ32ယောက်ရှိသောအခန်းဖြစ်တော်လဲစူညံခြင်းငင်းခုန်ခြင်းမရှိပါညနေစာစားပြီးလင်အချင်းချင်းစကားစမြည်ပြောကြရီမောကြရသည်အခန်းထဲမှာလမ်းလျှောက်ကြရသည်ရခိုင်အမျိုးသားကရင်အမျိုးသားအစုံပါ၏မိမိအရေးပိုင်ဘဝကမိတ်ဆွေအရေးပိုင်ဟောင်းများနှင့်ပြန်တွေ့ရသောကြောင့်ဂျပန်ခေတ်အတွေ့အကြုံစစ်ပြေးအတွေ့အကြုံများသာမကအောက်စဖို့တက္ကသိုလ်အတွေ့အကြုံများကိုပါပြော၍ငယ်မှုပြန်ကပို၍ပင်လန်းဆန်းမှုပြောရသည်သည်အေးဗျာခမရနဲ့ကျွန်တော်နဲ့အခုမှပဲအေးအေးစစ်စစ်စကားပြောရတော့တာပဲအထဲရောက်၍ကုလလောက်ကြာသောအခါတည်င်းစာဖတ်ခွင့်ရ၏စတလကြာသောအခါမိမိအိမ်သားများနဲ့တွေ့ခွင့်ရပါသည်ကျွန်တော်သားကလာမတွေ့နိုင်ပါမလားမသိဘူးဆေးရုံဆရာဝန်ဆိုတော့အလောက်ကများသားဗျာသူမိမနဲ့သူနဲ့လေအိမ်မှာအေးအေးဆစ်ဆီစကားပြောရတယ်မရှိပါဘူးဗျာမြည်ရပြီလားသူသည်တမီးအိမ်ဆိုးမေကိုမြင်ရောင်ကရင်ထဲမှာလှိုက်ဟာသွားသည်တမီးဟာအလွန်ကိုဇွဲချီးတာပဲနော်တမီးလေးဟာဆင်းရဲဒုက္ခတွေကိုဘလောက်တောင်ခံစားနေရပြီလဲမြည်တယောက်ရှိတယ်ဗျအခုဆို6နှစ်တမီးအရွယ်လောက်ရှိနေပြီသားကမွေးတော်မြည်မဟုတ်ဘဲတမီးကမွေးတော်မြည်ဟုတော့ခွဲခြားမပြောဖြစ်တော့ပါ1963ခုနှစ်တွင်တော်လန်ဟီကောင်စီသည်ပြည်တွင်းငြိမ်းချမ်းရေးအတွက်မျက်နှာစုံကြီးတွေ့ဆုံဆွေးနွေးရန်တော်တွင်းပါတီအသီးသီးကိုဖိတ်ခေါ်လိုက်သည်ဦးမင်းခေါင်သည်တမီးအိမ်ဆိုးမေ၏ဆူးရှတောက်ပသောမျက်ဝန်းများနှင့်တခဏရင်ဆိုင်တွေ့မြင်ခြင်းသည်သူတမီးနှင့်မတွေ့ရတာဘလောက်ကြာပြီလဲအေးဗျာကျွန်တော်မိကအခုမှ3နှစ်သားဗျတီတီတာတာပြောတတ်စပေါ့ခုလိုမိုးညိုညိုဆိုရင်ဘာကိုလွမ်းမမ်းမသိဘူးလွမ်းနေမိတ်ဆွေကပြောတော့သူတို့နှစ်ယောက်လုံးတိတ်ဆိတ်ညင်သက်သွား၏သူတို့ဤတိတ်ဆိတ်မှုကိုအနည်းရှိကရင်အမျိုးသားကြီးကအရှုံးဝင်ဖောက်သည်အေးဗျခမရတို့ဗမာတွေကတော့တဲလွမ်းတက်ကြတာပဲနော်မိုးကလေးညိုလာရင်လွမ်းကြတော့တာပဲကျုပ်တို့ကရင်ကတော့မိုးညိုယုံနဲ့မလွမ်းဘူးဗျအားလုံးကကရင်ကြီးကိုဝိုင်းကြည့်ကြသည်ဒါဖြင့်ဘယ်အချိန်ကြမှလွမ်းတာတော့မိုးကလေးကညူလာရောမလွမ်းသေးဘူးညူယုံမကပဲမိုးတွေကဂျွာလာရောအဲ့ဒါလည်းမလွမ်းသေးဘူးမိုးရွာပြီးတော့မျက်ပင်ကလေးတွေပေါက်လာရောမဟုတ်လားစိမ့်လို့ဆိုလို့အဲ့ဒါလည်းမလွမ်းသေးဘူးဗျအဲ့ဒီမျက်ကလေးတွေကိုစိတ်ကစားစားရောအဲအတိကြမှာတုတ်တုတ်လွမ်းတာဟာပြုတ်အလုံးတဟာဟာရှီမောပျော်ရွှင်ရ၏ထိုပျော်ရွှင်မှုသည်သူ့အတွက်နောက်ဆုံးပျော်ရွှင်မှုဖြစ်သည်နောက်တစ်နေ့မှာသားကထောင်ဝင်စားလာတွေ့သည်စပွဲတစ်ခုတည်းတွင်သူ့ဘေးခက်လန်းလန်းအချင်းဦးစီးထောက်လန်းရေးစစ်ထောက်လန်းရေးစသည့်အရာရှိသုံးဦးကိုထားပြီးအေးအောင်နှင့်သူနှစ်နှစ်ချင်းဆိုင်စကားပြောခွင့်ရ၏အမြဲတမ်းတည်ငြိမ်သောအေးအောင်၏မျက်နှာအနှင်းငယ်နွမ်းနေသည်ကိုသူအတိထားမိခါစားကအဖေကိုဒီလိုအခြေအနေဖြင့်မြင်ရတာစိတ်မကောင်းရှာလိုပဲဟုယူဆလိုက်သည်သို့သောအိမ်၏အခြေအနေရန်ကုန်မြို့၏အခြေအနေကိုမေးရင်ဆန်းရင်စကားပြောရင်းကသားအီအောင်မှာဤစကားတွေအပြင်ပြောချင်နေသောစကားတွေရှိသေးသည်ဟုသူရှိမိသွား၏ချယ်ရီပြောတာတော့လစာသုံးလစာပြီးပြီးအလုတ်ထုတ်ပြလိုက်တာကပိုကောင်းမယ်တဲ့အဲ့လိုအလုတ်သမားကိစ္စမျိုးကြတော့ကျွန်တော်မစီစဉ်တတ်ဘူးချယ်ရီကိုပဲလွှဲထားလိုက်တယ်อืมသူတို့နှစ်ယောက်တယောက်ကိုတယောက်ကြည့်ပြီးခဏငြိမ်နေကြပြန်၏သားမျက်လုံးမှာမျက်ရည်ရင်းများလားမဖြစ်နိုင်ပါဘူးသားသည်စိတ်တန့်ပြော့ညံ့သူကလေးမှမဟုတ်တာသားမင်းကြည့်ကြည့်မေနေကောင်းရဲ့လားစာလာရဲ့လားနေကောင်းပါတယ်ဖိဖိစာလာပါတယ်ဒါပေမဲ့သားကခဏအာယူသလိုငြိမ်နေပြီးမှဖိဖိဟုခေါ်သည်ဖိဖိကိုကျွန်တော်တည်င်းနှစ်ခုပြောစရာရှိတယ်တစ်ခုကတည်င်းကောင်းတစ်ခုကတည်င်းဆိုးဖိဖိသူတုံလှုပ်ကရှင်ထဲမှာပူလောင်သွား၏ပြောပါသားသားတစ်ခုခုပြောစရာရှိတာဖိဖိသိပါတယ်သားကသူ့လက်ကိုလှမ်း၍စုပ်ကိုင်လိုက်သည်တည်င်းကောင်းကတော့ဖိဖိမှာညီယောက်ျားကလေးတယောက်ရနေပြီဖိဖိမမအိမ်ဆိုးမေကမွေးပေးခဲ့တဲ့ယောက်ျားကလေး
သားယောက်ျားကလေးဟူသောစကားသည်သူ့နှလုံးသားထဲသို့အေးမြကြည်လင်ခြင်းနှင့်အတူဂုံယူဝင့်ကြွားမှုများကိုရုပ်တရက်တည်ဆောင်လာခဲ့သည်။သားတဲ့သူမျက်လုံးတစ်ချက်မှိတ်ကကြည်နူးသွား၏။သို့သောမမအိမ်ဆိုးမိကမွေးပေးခဲ့တဲ့သားသူသည်ပြုံးကနေမျက်လုံးပြန်ဖွင့်ကြည့်လိုက်ပြီးအေးအောင်ဤလက်ကိုသွေးယူသွေးတန်းဆုပ်ညှစ်ပြလိုက်၏။သူမျက်နာမှထိတ်လန့်ထောက်ချမှုအရေးများကိုအေးအောင်ကအတင်းရင်ဆန်၍ကြည်နေလေသည်။သမီးအိမ်ဆိုးမိလေ။ဟုတ်တယ်ဖေဖေ။မမအိမ်ဆိုးမိလွန်ခဲ့တဲ့တစ်နှစ်လောက်ကပဲတိုက်ပွဲမှာကြဆုံးသွားခဲ့ပြီ။မဟုတ်ဘူး။သူအတန်ကျဲကျဲနဲ့អော်လိုက်ပြီးတော့ဒါကသူ့လက်နှစ်ဖက်ကိုနှွေးထွေးစွာစုပ်ညှစ်၍နှစ်သိမ့်လိုက်သည်။ဟုတ်ပါတယ်ဖေဖေ။မမတည်သွားပြီ။သူသည်ကြောက်ရွံ့ကြီးတစ်ခုလိုတင့်ငုတ်ကြီးတစ်ခုလိုမလုံးမရှက်ငြိမ်သက်သွား၏သူတကူလုံးမှာလှုပ်ရှားသည့်အရာဟု၍မျက်လုံးအစုံမှတလိမ့်လိမ့်စီးကျနေသည့်မျက်ရည်များသာရှိလေသည်ပင်လယ်နှင့်သူသောမိမများအပိုင်း26